မင်္ဂလာပါရှင်ကျမကဒီဂျူလိုက်မှာ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာဂါသသတင်းတွေကိုလည်းရှုစားကြရမှာဖြစ်ပါတယ်ရှင်တနင်္သာရီတိုင်းတပွဲမြို့မှာဇူလိုင်လ29ရက်မနက်ပိုင်းကစပြီးဒီကနေ့30ရက်နေ့ထိကျွန်းမွေးရက်ွက်1လမ်း8လမ်းမြို့တိရက်ွက်ရှမ်းမလယ်ဆွဲရက်ွက်နဲ့ဆေးရုံလမ်းတွေမှာရည်ကြီးနေပါတယ်ဒေသခံတွေစီကအကူအညီလာတောင်းတာမျိုးမရှိသေးပေမဲ့ကုညီကယ်ဆယ်ရေးလုပ်ငန်းတွေအတွက်အဆင်သင့်တော့ပြင်လာတယ်လို့စပူတီလူမှုကူညီကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူကပြောပါတယ်။ရေလုံးဝကျသွားတဲ့အခြေအနေမရှိသေးတာကြောင့်ရေကြီးနေတဲ့ရက်ွက်တွေကပြည်သူတွေကတော့နီးစပ်ရရွှေ့ပြောင်းနေထိုင်တာတွေရှိရလို့ကူညီဆောင်ရွက်ပေးခဲ့တဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေစီကနေသိရပါတယ်။တပွဲမြို့မှာဇူလိုင်လ29ရက်ကမိုးရွာချိန် 6.85 လမ်းမှာရှိခဲ့ပြီးနောက်နှစ်ရက်အထိမိုးရွာရဲ့ရာနှုန်းပြည့်မိုးကြီးနိုင်တယ်လို့စစ်ကောင်စီလက်အောက်ခံမိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်ရှင်။စစ်တပ်အာဏာသိမ်းကာလနှစ်နှစ်ခွဲကြာမှာပြည်သူလူထုရဲ့နှွေးဦးတော်လှန်ရေးပေါ်ခွန်အားစိုက်ပါဝင်မှုရောကြလာတယ်လို့သကိုင်းတိုင်းသပိတ်ခေါင်းဆောင်တွေကပြောပါရယ်ဒီသတင်းကိုကိုမောင်ဒူးပေးပို့ထားပါရယ်ရှင်ဟုတ်ကဲ့ပါသပိတ်မောက်ချီတက်ဆန္ဒပြပွဲတွေနေ့စဉ်ပြုလုပ်နေကြတဲ့သကိုင်းတိုင်းရင်းမပင်ဆလင်းကြီးရွာပေါင်းစုံသပိတ်စစ်ကြောင်းချီတက်ဆန္ဒပြပွဲအတွင်းကနေအခုလိုပြောလိုက်တာပါမသိခင်ကနေ့လေးကျော်လို့အသုံးနေတယ်လည်းရောက်ခဲ့ပြီပြည်သူတွေတကယ်ကိုလမ်းမထမ်းမှာအုံလိုက်ကြည့်လိုက်နဲ့2021တုန်းကအနည်းကြီးပါလောက်ကိုတကယ်ကိုလူလူဆန္ဒတွေပြင်းပြခဲ့ပါတယ်လူလူရဲ့ဒေါ်လာစိတ်ကြီးအဟုန်လို့ကိုမြင့်တက်ခဲ့ပါတယ်အဲ့ဒါကလည်းကျွန်တော်တို့နိုင်ငံတကာမှာမှတ်တမ်းတစ်ခုနေနဲ့စိုက်ထူနိုင်ခဲ့တာလည်းရှိပါတယ်ဒါမှမဟုတ်ကာလရွေလျားလာတဲ့အခါမှာအခက်အခဲမျိုးအကြောင်းမျိုးကြောင့်ဟိုလမ်းမထက်ကသပိတ်တိုက်ပွဲမှာမကပါဘူးတော်တော်ရေးရဲ့တောင်သီးသီးမှာဗတ်သီးသီးမှာအားရလာတဲ့ပြည်သူတွေရှိပါတယ်ဒါဟာလည်းပြည်သူတွေရဲ့အပြစ်လို့ပြောလို့မရသလိုကျွန်တော်တို့တွေတော်လိုင်းရေးပေါ်မှာအားရသွားလို့လည်းပြောလို့မရပါဘူးကျွန်တော်တို့မှာစီးပွားရေးအခက်အခဲလူနေမှုအခက်အခဲရုန်းကန်ရတဲ့ကဏ္ဍတွေရှိတဲ့အခါမှာကာလရွေလျားလာတဲ့အခါမှာအခက်အခဲပေါင်းစုံကကြုံလာရပါတယ်ကျွန်တော်တို့စူဆောင်းဆောင်းဆောင်းထားတဲ့စာဝင်နေရေးအခက်အခဲတွေဟိုကြုံလာတယ်ပေါ့နော်ဖြတ်စည်းခံရတာတွေလည်းကြုံလာတယ်အခက်အခဲပေါင်းစုံကြုံလာဖြစ်တဲ့အတွက်အပြည်သူလူထုတွေတော်လိုင်းရေးပေါ်မှာအားစိုက်ချင်တဲ့အတိုင်းဟိုအားရလာလို့ပဲအားရလာလို့ပဲကျွန်တော်မြင်ပါတယ်ရေလာရေလာยีเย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 ยပါဝင်တော်လှန်မှဖြစ်မယ်လို့ဆိုပါတယ်တကယ်တကယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည်သူလူထုရဲ့စန္ဒာထဲမှာစိတ်ထဲမှာအမြဲတမ်းရှိနေပါဘူးအဲ့ဒါကကျွန်တော်တို့ဒီစေချက်ဖတ်အုပ်စုကိုလုံးဝကိုတဘောမကြပါဘူးသူတို့ရဲ့ရက်ဆက်ရုံမှမှုကအလုံးကိုများလာပါပြီအဲ့ဒီဒဏ်တွေကိုလည်းကျွန်တော်တို့ပြည်သူလူတွေခါစီပြီးအလူးလဲခံနေရပါတယ်အဲ့ဒီဒဏ်တွေကပြပြဖို့ဆိုရင်တော့ကျွန်တော်တို့ပြည်သူလူထုအားလုံးကအခက်ခဲပေါင်းစုံကိုရင်ဆိုင်ပြီးတော့အန်တုတော်လာမှာပဲရမှာပါကျွန်တော်တို့မှာရွေးချယ်စရာလည်းတလန်းမှမရှိပါဘူးကျွန်တော်တို့ရွေးချယ်စရာတွေကဒီတလန်းပဲရှိပါတယ်အဲ့ဒီလန်းကတော့စစ်ကောင်စီနဲ့တကွာစစ်အာဏာရှင်စနစ်ပုံမှန်တော့မြောက်မြမမျိုးဘောကနေပြုတ်ကျပြီးတော့ကျွန်တော်တို့လိုချင်တဲ့ Federal Democracy ပြည်တော်စုကိုအရာုံလှမ်းနေတဲ့နေကစားလေကျွန်တော်တို့မြန်မာနိုင်ငံအတွက်လွတ်မြောက်မယ်နေဖြစ်ပါတယ်တော်ရေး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 တစ်ချိန်တည်းမှာပဲကြာဆုံးခဲ့ရတဲ့တော်လန်ကြီးသူရဲကောင်းတွေအတွက်လည်းပြည်သူလူထုကြီးတရလုံးကပါဝင်ကြိုးစားလှုပ်ဆောင်ကြဖို့လူချောင်းလည်းပြောဆိုသွားခဲ့ပါတယ်ဂျိုးပေးကွက်မြက်ခံရတဲ့အဲဒီသူရဲကောင်းတွေလည်းရှိပါလိမ့်မယ်အဲ့တော့ကျွန်တော်ရဲ့သူရဲကောင်းတွေအတွက်ကျွန်တော်တို့ဟိုပူကြိုးစားမှဖြစ်မယ်အဲကျွန်တော်ရဲ့အဲကျွန်တော်ကြာဆုံးသွားကြပြီဖြစ်တဲ့ရဲဘော်တွေတော့ကျွန်တော်ရဲ့မိဘပြည်သူအားလုံးလူထုတရလုံးကပုံကံပုံကြွကြဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ဒီတပိတ်စစ်ကြောင်းတွေမကပဲပေါ့နော်တွန်လိုင်းကြီးမှာကုနိုင်ယာနီးနာကုနိုင်ယာတွန်လိုင်းကြီးလမ်းစဉ်တွေကနေပြီးတော့မှကျွန်တော်ကြာဆုံးသွားတဲ့အာဇာနည်တွေကောင်းနေညှို့ယီတဲ့ဒီ Federal Democracy ဆိုတဲ့ပန်းနိုင်ကြီးကိုဟိုအရောက်လှမ်းနိုင်မှုအတွက်နိုင်ယာတာဝန်ထမ်းဆောင်ပြီးတော့မှတွန်လိုင်းကြီးမှာပါဝင်ပေးကြပါလို့လေးလေးနက်နက်တိုက်တွန်းနေပါတယ်ခင်ဗျာတပိတ်ခေါင်းဆောင်တွေပြောခဲ့သလိုပဲအာနာသိန်းစားကတနိုင်ငံလုံးကမြို့ရွာတွေမှာဆန္ဒပြပွဲတွေအများပြားပြုတ်လုခဲ့ကြပေမဲ့အခုအခါမှာတော့နေ့စဉ်မြို့နယ်10ခုလောက်မှာသာဆန္ဒပြနိုင်ကြတော့တာပါအလားတူပဲနိုင်ငံတကာရောက်မြန်မာပြည်သားတွေရဲ့ဆန္ဒပြပွဲတွေလည်းနှေးပါလာနေပါတယ်ခင်ဗျာကျွန်တော်မောင်တူပါ
မောင်ရမြို့မှာရှိတဲ့နောက်မြောက်တိုင်းစစ်ထနာကျောင်းနာမခရာရှိလိုင်ငန်းကိုရှောက်လိုက်တုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့မောင်ရခရိုင်အမှတ်ငါတက်ရင်အောက်ဆန်ဖို့စ်ရဲ့ပြန်ကြားရေးတာဝန်ကပြောပါတယ်ကျွမ်းလာ၂၈ရက်မိနစ်နေခင်မှာတိုက်ခိုက်ခဲ့တာဖြစ်ပြီးအဲ့ဒီပြစ်ခတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖက်ကထိခိုက်ကြဆုံးတာရှိနိုင်ပေမဲ့အတိပြုနိုင်မှုကြ
ေးပေါ်လိုအပ်နေတဲ့လက်နက်ခဲယမ်းတွေကိုလည်းကူညီပါဝင်အဖြစ်ပေးကြဖို့နဲ့စစ်ကောင်စီတပ်စခန်းရှိရာနေရာတွေကိုအတက်နိုင်ဆုံးရှောင်ရှားသွားလာပေးကြဖို့လည်းမြစ်တာရက်ခံထားပါတယ်ရှင်။ဒီ PP ရုပ်မြင်သံကြားရဲ့နောက်ဆုံးအချိန်ထိရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျွန်မကဒီဂျူလိုက်မှာ